အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Literature Free Channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့အဆောင်အမလေးတွေကတော့စာရေးဆရာသူတေတီဖုံမြင့်သွေးရေးသားထားတဲ့စကားပြောတတ်မှလောကနဲ့အစဉ်ပြေဆိုတဲ့စာအုပ်မှဆောင်းပါးကောင်းလေးတချို့ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာတီရူဖာလူဗာရဲ့စကားနှင့်ပတ်သက်သောနံပါတ်ချိုးသားသောစကားတို့သည်မေတ္တာဓမ္မစီစဉ်လာ၏ထိုစကားတို့သည်လက်ပတ်ဖျားယောင်ခြင်းကင်း၍ကောင်းမြတ်သောသူတို့၏နှုတ်၌တည်ပေသည်နံပါတ်2ရုံးရွှင်သောမေတ္တာနှင့်ပြောအပ်သောချိုးသားသည့်စကားသည်ကြည်သာစွာပေးအပ်သောလက်ဆောင်ထက်သာလွန်၏နံပါတ်3ရုံးရွှင်သောမျက်နှာထားဖြင့်ချိုးသားစွာပြောအပ်သောနှလုံးသက်ပေါ်မှဝေရှံလာသည့်စကားသည်ကောင်းမြတ်ခြင်းစစ်စစ်ပင်ဖြစ်သည်နံပါတ်4စိတ်နှလုံးကိုပြုတ်ရွှေစေတတ်သောစကားကိုဆိုသူတို့၌ဝန်းနေခြင်းတို့၍ဆင်းရဲရသောဒုက္ခသည်မကြရောက်နိုင်ပေနံပါတ်5နှိမ့်ချသောစိတ်ထားနှင့်ချို့သားသောစကားတို့သည်လူတို့၏အစဉ်တစားများဖြစ်သည်ထိုအရာမှလွဲ၍အခြားမဟုတ်နိုင်နံပါတ်6ကောင်းသောအကြံစီနှင့်ကောင်းသောစကားတို့ကိုဆိုသူ၌အပြစ်တို့သည်လျော့ပါ၍အကျိုးတို့သည်တိုးပွား၍လာလိမ့်မည်။နံပါတ်9ချိုးသာကျင်နာသောစကားသည်ဤဘဝ၌မှန်ကန်ခြင်းကိုဖြစ်စေ၍နောက်တမလွန်၌ကုသိုလ်အကျိုးပေးထုံကားစေ၏။နံပါတ်10ချိုးသာသောစကားသည်ကိုကြိုးရည်ရွယ်ချက်မပါသည့်အပြင်ဤဘဝ၌၎င်းနောင်တမလုံးဘဝ၌၎င်းကြည်ရွှင်မှုကိုဖြစ်စေသည်နံပါတ်9ချိုးသားသောစကား၏ကြည်ရွှင်စေတတ်ခြင်းကိုသိရှိသူသည်အဘယ်ကြောင့်ကြံတန်သောစကားကိုသုံးပါမည်နည်းနံပါတ်10သဘောကြိုက်ညီနိုင်သောအချိန်၌သဘောမကြိုက်ညီဝဲသောစကားကိုဆိုခြင်းသည်မှဲ့သောအသည့်ကိုရနိုင်ပါလျက်မမှဲ့သောအသည့်ကိုတမင်စားသုံးခြင်းနှင့်တူ၏သည်နံပါတ်11အကျဉ်သူသည်တော့တဲ့မှန်ကန်မှုအကြောင်းများကိုမပြောဘဲလျက်ဒုစရိုက်မှုများတွင်ချင်းလဲ၍မနေစေကမူလဲထိုသူအားဤသူအားဂုံးမချောသူသည်ဟု၍အပြောခံရမှကောင်းမြတ်၏နံပါတ်12တစုံတဝူ၏ရှေးမောင်၌သူအားပြုံးရွှင်စွာဆက်ဆံ၍ကွဲရ၌သူ၏ပျက်စီးရာပျက်စီးကြောင်းကိုပြောခြင်းမှမူကားဒုစရိုက်မှုတကားတွင်၎င်းကိုကျင့်ပစ္စည်းချင်းတို့တွင်၎င်းအကြီးဆုံးဖြစ်နံပါတ်13လိမ့်လေနဲ့ပြား၍ဂုံချော်နေရခြင်းထက်သိရသည်ကမြဲ၏အဖေကြောင့်ဆိုသောသိရခြင်းတွင်ဂုံရှိသေးသောကြောင့်ဖြစ်နံပါတ်14တပါးသူတို့၏ရှေ့တည်းထဲမှမညာမတာပျော့တက်စေကမူလဲထိုသူ၏နောက်ွယ်တွင်အဖြစ်ကိုမစင်မချင်းပဲမပြောလေနှင့်နံပါတ် 15တော့တဲ့မှန်ကန်မှုများကိုသာဂုံတင်၍နှုတ်ကပြောနေတသူ၏အနှင့်မပါဘဲပလာသဘောကိုတပါသူ၏အကြောင်းအား꿰ရရင်ပြောဆိုနေမှသိရလိမ့်မည်နံပါတ် 16သူတစ်ပါး၏မကောင်းတဲ့ရင်ကိုလွတ်နေသူအားထိုသူ၏ကိုကျင်တရားကိုလည်းစုံစမ်း၍မကောင်းတဲ့ရင်အလွန့်ခံရတတ်လိမ့်သည်နံပါတ် 19ဂုံစကားဆိုရ၍ပျော်ရွှင်ရီမောနေသူတို့သည်မိတ်ဆွေဖွဲ့ခြင်းအမှုကိုမပြုတတ်ကြသောကြောင့်မကြမီမိဟောင်းများ၏ဖဲ့ခြင်းချင်းကိုလည်းခံရတတ်၏နံပါတ်18မိတ်ဆွေရင်းများ၏အကြောင်းကိုစကားတွင်ဆိုမြဲဖြစ်သောသူတို့သည်တစိမ့်တရံဆန်းတို့အကြောင်းကိုမူကားအဘယ်သို့ပြောပါလိမ့်မည်နည်းနံပါတ်19ဤကမ္ဘာလောကကြီးသည်လူကောင်းများ၏မကောင်းမှုဖြင့်မကောင်းစကားပြောတတ်သူတို့၏အလေးချိန်ကိုပါထိုင်ရွက်ထားရလေသည်နံပါတ် 20လူတို့သည်တခြားသူအားအပြစ်မြင့်တက်ကြသကဲ့သို့မိမိတို့အပြစ်ကိုမြင့်တက်ပါကဂုံးချောမှုဟူသောဒုစရိုက်မျိုးပေါ်ပေါက်ရန်ရှိပါသေးသလောနံပါတ် 21အကျဉ်သူသည်တပါးသူတို့မနစ်သက်သောစကားဖြင့်တို့ကိုပြောခြင်းဖြင့်လူအလုံး၏ဝိုင်းပယ်ခြင်းကိုခံရတတ်၏နံပါတ် 22လူအများကြီးရှေ့၌စကားပြင်းကိုပြောဆိုခြင်းသည်
မိတ်ဆွေများမညာမတာပြုခြင်းထက်ဆိုရွာ၏နံပါတ်23အချင်းသူသည်စကားဖြင့်များစွာကိုပြောဆိုနေပါကထိုသူ၌ဂုံတိတ်ခါလိုအပ်နေချောင်းကိုအများကဆိုချလိမ့်မည်နံပါတ်24ပရိသတ်ဘိုးဘုံအလေ၌တိမ်ပြင်းသောစကားတို့ကိုပြောဆိုသူသည်အကျိုးတူမရသည့်ဖြင့်ကောင်းမှုဥဒမြမိမိထမရှောင်ရှားသွားလိမ့်မည်ဖြစ်သည်နံပါတ်25ဂုံတိတ်ခါရှိပြီးဖြစ်သောပုဂ္ဂိုလ်ပင်ဤတိမ်ပြင်းသောစကားတို့ကိုပြောဆိုပါကဂုံဤနေလျှောသွားရတသည်နံပါတ်26တိမ်ပြင်းသောစကားကိုပြောသူတို့အားလူဟုမခေါ်ပါနှင့်လူအန္တဟုခေါ်ပါလိမ့်နံပါတ်29အကြောင်းထူးခြားခြင်းမရှိသည့်စကားကိုပြောလိုကပြောပါလောပညာရှိတို့မူကားအကျိုးမပြီးသည့်စကားကိုမပြောခြင်းကသင်မြတ်ပြီ။နံပါတ်28ကြီးမားသောအကျိုးကိုမျှော်မြင်တတ်သောပုဂ္ဂိုလ်တို့သည်အကျိုးမပြီးသည့်စကားကိုမပြောချပေ။နံပါတ်29အပြစ်ကင်း၍ပညာနှုံနှဲ့မှုမရှိသောပညာရှိတို့သည်အကျိုးမရှိသောစကားကိုမေ့လျော့၍မျှပင်ဝင်မဆိုချပေ။နံပါတ်30စကားတစ်စုံတရာပြောရမည်ဆိုသောအကျိုးရှိသည့်စကားကိုသာဆိုပါလိမ့်အကျိုးမရှိသည့်စကားများကိုကမပြောပါလိမ့်ထေရဝါဒအမည်ရှိပညာရှိကြီးထေရကုရဲ့ကျမ်းတွေကစကားနှင့်ပတ်သက်တဲ့အစာပိုင်းများဖြစ်ပါတယ်ထေရကုရဲ့ကျမ်းဟာထမီးဘာသာစာပေမှာအကောင်းဆုံးဖြစ်တယ်လို့အသေးမှတ်ပြုခံရတယ်ထေရဝါဒဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကအိန္ဒိယပြည်တောင်ပိုင်းမက်ဒရိုက်နယ်မှာသက်ရှိနေထိုင်သွားခဲ့တယ်။ထေရဝါဒဆိုတဲ့အမည်ကမင်းပေးတဲ့ဘွယ်အမည်ဖြစ်ပါတယ်။ထို့ပုဂ္ဂိုလ်ပညာရှိကြီးပေါ်ပေါက်သောခေတ်မှာခရစ်နှင့်မဆမီနှစ်ပေါင်း30ခန့်အလိုကဖြစ်မည်လို့တွက်ဆကြပါတယ်။ထို့ချမ်းကိုမြန်မာပြည်သူကတော့ဦးမျိုးတန်ဖြစ်ပြီး1964ခုနှစ်ကထုတ်ဝေခဲ့တယ်။ရန်ကုန်မြို့ကဗနတိကိုတိုက်ချစ်တီယပညာကြီးကောဘကအဖွဲ့ကထုတ်ဝေတာဖြစ်ပါတယ်စကားနဲ့စိတ်ဟာဆက်ဆက်နေတယ်စကားနဲ့စိတ်နဲ့စကားဟာဆက်ဆက်နေတယ်စကားဟာနှုတ်ကလာတာဖြစ်ပေမဲ့လာတာကစိတ်ကလာတာဖြစ်တယ်အုံနောက်ကနေဖြစ်ပေါ်လာတာပါသူ့လိုလိုစကားမဖြစ်ဘူးစိတ်ကနေတဆက်စကားဖြစ်လာတယ်။ထမင်းစားချီတော့အာလာဘသလာဘစကားတွေကိုသာလွယ်လွယ်ပြောဖြစ်ပေမဲ့ကျန်စကားတွေဟာအုံနောက်ကတွေးခေါ်လာပြီးမှပြောကြတာဖြစ်တယ်။စိတ်ထားကောင်းသူရဲ့နှုတ်ကစကားကောင်းတွေထွက်လာတယ်။ဉာဏ်ပညာအသိတရားကောင်းသူတွေရဲ့နှုတ်ကအတွေ့အခေါ်စကားတွေထွက်လာကြတယ်။အဲဒါကြောင့်လူတယောက်ရဲ့ပြောစကားတွေကိုနားထောင်လေ့လာပါများရင်အဲ့ဒီလူရဲ့စိတ်ကိုသိရတယ်လို့ပြောတာဖြစ်တယ်။စိတ်ဆန္ဒဟာစကားမှာပေါ်လာတယ်။စိတ်ဟာစကားဟာတဏှီအဖြစ်စိတ်။ရာဂအားကြီးသူရဲ့စကားမှာရာဂအကြောင်းပေါ်လာတတ်သလိုလောဘကြီးသူရဲ့စကားမှာလည်းလောဘတွေပေါ်နေတတ်တယ်။တရားပြုံဝေသူမှလည်းတရားစကားတွေသိတာစွာနားထောင်ရတတ်တယ်။စိတ်ထားမကောင်းသူဟာဟန်လုပ်ပြီးစကားကောင်းပြောပေမဲ့ခဏသာလို့ပြောလို့ရတယ်။ပြောရင်ပေါ်တာပဲညံ့ပြောလီညံ့တိသားလီရပါစိတ်မပါတော့ကြာကြာမရဘူးစိတ်မပါတဲ့အတွက်ဟန်ပဲရှိပြီးအနှစ်သာရမပါဘူးဘယ်တော့ပဲဟန်ရေးပြပြောပြောကြာရင်ရှင်တွေကသဘောထားပေါ်လာတတ်တော်တယ်နှုတ်တကယ်ကောင်းသူဟာတိသားတယ်ဘာတိသားလဲဆိုတော့အတွင်းစိတ်ကပါတကယ်ကောင်းနေလို့ပဲနှုတ်ထွက်ရဲတာကနှုတ်မှာစေတနာတွေပါနေလို့ဖြစ်တတ်တယ်စိတ်ထားကောင်းသူဟာလဲလဲလဲနှုတ်မထွက်ဘူးစိတ်ထားကောင်းတွေကြောင့်ပြောတဲ့စကားကိုစဉ်းစားပြီးမှထွက်တတ်တယ်စိတ်မရှင်းသူကပြောတဲ့စကားလည်းမရှင်းဘူးစိတ်မရှင်းတဲ့အတွက်အကြောင်းအရာတစ်ခုကိုပြက်ပြက်သားသားဆုံးဖြတ်ချက်မချနိုင်ဘူးမပြတ်မသားဇဝေဇဝါဖြစ်နေတတ်တယ်အုံနာမကောင်းဘူးစိတ်မနှံ့သူကိုကြည့်ရင်စကားနဲ့စိတ်ဆက်ဆက်နေကြောင်းပိုတည်တာတယ်စိတ်မနှံ့သူဟာပြောချင်ရာလျှောက်ပြောတော့တာပဲစိတ်แท้ရှိရာလျှောက်ပြောมาပဲစိတ်မမှန်ရင်စကားလည်းမမှန်ဘူးလူမှာစိတ်ကောင်းရှိဖို့ကပထမဖြစ်တယ်စိတ်ကောင်းရှိရင်စကားကောင်းတွေပြောနိုင်တယ်
စိတ်ထားကောင်းရင်စကားကောင်းတွေလည်းရှာလာတော့တယ်။စိတ်ကအကုသိုလ်ကိုမကြိုက်ရင်အကုသိုလ်စကားမထွက်ဘူး။ကိုယ့်ရဲ့စိတ်မှာကိုယ့်ရဲ့အကုသိုလ်တွေလက်ခံကြိုက်နဲ့တန်နေရင်တော့နှုတ်ကပြောထွက်ဖို့လည်းဝင်လေမှာမဟုတ်ဘူး။လူဟာစကားလေးမျိုးပြောတယ်။နံပါတ်1အသည့်ကိုပြောတယ်။နံပါတ်2ပင်ကိုဗီဇာကိုပြောတယ်။နံပါတ်3ဝါဒနာကိုပြောတယ်။နံပါတ်4စိတ်ကိုပြောတတ်တယ်။လူရဲ့စိတ်ကမိနေရင်ပြောဖို့စကားတွေကိုလည်းမိနေတက်ပြန်နေသတိမရရင်မပြောဖြစ်တော့ဘူးသတိရမှပြောလို့ရတယ်လူမစိတ်ကအဓိကဖြစ်ပြီးစကားဟာစိတ်ရဲ့အစီရင်ပါပဲစကားနောက်တရားပါစိတ်နောက်နှုတ်ပါသဘောဖြစ်တယ်ဒါပေမဲ့စကားကအပါချောင်းအရေးပါတယ်စိတ်ကိုရုတ်တရက်ပြလို့မရဘူးစိတ်ကပြလို့မရတာတွေအများကြီးရှိတယ်စိတ်ကပြောတာဟာမကြားရပဲနှုတ်ကပြောတာသာလွယ်လွယ်ကူကူကြားနိုင်ရတယ်ဆက်ဆက်နေတဲ့စိတ်နဲ့စကားကြောင့်စိတ်မြန်သူဟာနှုတ်ပါမြန်တတ်ပါတယ်နှုတ်မြန်ခြင်းကမကောင်းဘူးအမှားတွေပြောမိတတ်တယ်မြန်မြန်စားတဲ့ရင်ပါဇက်ပူတက်ပြန်သလိုမြန်မြန်ပြောတာကမာတက်ပြန်နေပါဇက်ကပြောတာဟာလေပဲဖြစ်တယ်ဒါပေမဲ့ခံရတယ်လို့မတတ်တာဘူးမတတ်တာလည်းဘာကြောင့်လဲဆိုတော့စိတ်ကခံစားရလို့ဖြစ်တော်တယ်နားထောင်နဲ့နားနဲ့စိတ်ဟာဆက်ဆက်နေတယ်ဆက်ဆက်နေတော့ခံစားရတယ်လူတွေမှာယုံကြည်လွယ်စိတ်ရှိသလိုမယုံကြည်တဲ့စိတ်ရှိတာလည်းစကားနဲ့စိတ်ဆက်ဆက်နေလို့ပါပြောခြင်းနဲ့စကားတစ်ခုကိုရောတည်ရင်တစ်ခုကိုရောမပြောဘဲထိမ့်ချုံနိုင်စိတ်တကူထက်တယ်လူတယောက်နဲ့တယောက်ချစ်စကားပြောကြရမှာစိတ်ကပြောနေကြောင်ပူပြီးသိတာပါတယ်စကားဟာစိတ်စိတ်ဟာစကားမှုစိတ်ထားကောင်းတွေမွေးဖို့အရေးကြီးလာတယ်စိတ်ထားကောင်းတွေကနေနှုတ်မှာစကားကောင်းတွေပေါ်ပေါက်ပြောဆိုလာမှာပဲအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးတွေကတော့စာရေးဆရာသူတေတီဖုံးမြင့်သွေးရေးသားထားတဲ့စကားပြောတတ်မှလောကနဲ့အဆင်ပြေဆိုတဲ့စာအုပ်မှထေရဝါဒလူရဲ့စကားနဲ့ပတ်သက်သောစိတ်နဲ့စကားဟာဆက်ဆက်နေတယ်စားတဲ့ဆောင်းပါးလေးများကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့အမှုရင်းစာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ကြောင့်ကြဆင်းရဲခြင်း၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများနှလုံးတဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှာဆုတောင်းမြတ်တာပို့သပေးလိုက်ပါ रे ခင်ဗျာ။